တို့တောင်ဝန်အရေးတော့မှပြည်တော်စုမပြုတ်ခွက်ရေးတို့အရေးတိုင်းရင်းသားစီလုံးညီညွတ်မှုမပြုတ်ခွက်ရေးတို့အရေးချုပ်ချာအာဏာတည်တံ့ခိုင်မြဲရေးတို့အရေးBye.
ตะมี้เปียตัวเจ้าปวดตัวล่ะตะมี้เปียตัวบ่เฮ้ยน่าจะใจๆๆๆหาไปนะหาไม่แล้วมันเนี่ยเวไปแล้วนี่ตะล่ะหาบ่มีแม่งเปียงปูนี่ลาพี่ละกาจ้วนี่มาจ้วตะตะจ้วไอ้บ่ ဖြစ်နေရလို့မျက်နှာလည်းမကောင်းပါဘူးအဖေတော့အဲ့ညအတူတူဝယ်ပေးအောင်မင်းကဝယ်ပေးထားအင်းညအကောင်းရှိသေးရပဲတားရေအဲ့လားပဲဖြစ်ဖို့အဖေအဲ့ဒါရဟောင်းနေပြီမင်းကဘိုးနဲ့တို့အဖေအမေနဲ့မင်းကတော့အဖေအမေတွေကသူတို့အင်းညအတူတူဝယ်ပေးတယ်ဒါလည်းဝယ်ချင်တာပါအဖေရေအေးပါကွာအဖေဝယ်ပေးပါမယ်အဖေတကယ်ပြောရနော်အေးဘောတားရေဝယ်ပေးမအောင် ဒီဘုကပြရမယ်ငါဖြစ်ငါဖြစ်သူတွေတိတ်ဝမ်းပါမှာငါဘာသာလို့အေးတွေကြီးပဲဘာလဲဘာလဲအေးတွေကြီးပဲဟဲ့မင်းခန့်မြောဒီလိုနဲ့ဝအေးတွေကြီးပါမို့လားငါနေလို့တာပါတယ်ကွာအဲ့ဒါဘုကပြလေကြာကြမလို့ပါဘူးငါနေလို့တာအေးရောဘီရောစီရောရတယ်ဟာဟာတော့မဟုတ်လားကဲတကယ်ကြီးတော့ငါတို့တရားနေလမ်းခွဲကြမယ်ငါဖြစ်ဒီဘုကလေးကြာကြမယ်တဒါတဒါတဒါ
给波记他嘞。你给波记他，你让他吧，让他们给我们。你给波提了啊？没没，他怎么没上来？你把没他几把，没他怎么没上来？没，他几把，他怎么上来？没他几把，没他几把，没。可怜。阿龙咧，就送家为熟咯。电影大里个婆婆是一对，都嘛咧，你爸那爸咧没死咯。啊，古前阿妈都个婆婆以前不对古，虽然你在六七年嘞，阿妈哩呢，不如咩稍微比较呢，就话哩表表比话哦。第六十八嘞，我超越木嘅。OK。即嘛婆冇收嘛来批，即嘛嘛打得咪嘢嘞，死嘅哩。都我硬硬哩哩啊，但有阵死嘞，所以咩，即嘛都不如嘛冇啥路嘛偏来嘛哦。OK。即嘛也婆，即嘛也都靠我。我抽烟没烟，变味了，去别些些买些。OK 吧，咱们来对比一下吧呗。OK。俺那十六七年，地里里有芝麻一麻烤茶没，打的米皮芝麻没啥没。OK。他面包里那辣椒里片没辣，我他一丢爱辣个。OK， 俺这头那辣椒嘞，可里不话嘞，这个以前阿皮话没啥来过，咱们面嘞，俺了咱们路这苦苦的，水那几家。俺那十六年，可里三拿五就老没地，可里三拿八的皮钱来就老没地了。对，俺那说的咯，去你山里哦，去你有钱咯，过来你。好的，好吧。干年代一大帮官去了。今朝到新浦江湾嘞，阿皮也上那带那路背吧。哎，打皮上那把面嘞不？打滚不背吧？哎，阿龙滚不背没？滚不起来嘞，都是新疆。Widda, Doka, Nidrana, Nibhanada, Tisikranataya, Iman, Gadawon, Gahidawa, Babazita, Mambandi, Anugamban, Ubadaya. ဒီရဆုံးမရာဤအနုဒာတိယမပြဆုံးမရာဤလို့ဆိုတယ်။ဒါကြောင့်အရှင်ကိုရင်ဒီတို့သာသနာတော်မှန်တယ်သာသနာတော်ရဲ့ဝိနည်းစည်းကံအတိုင်းတိုင်းနာရမယ်နော်။အေးဒါတင်လာဆိုတော့မဟုတ်ဘူးဘုရားရှင်ထားတော်မူခဲ့တဲ့စာပေပရိယဇံကံကိုလည်းပဲကြာကြာနာနာအဲ့ဒါသင်အားကျမ်းမှတ်ရမယ်ကျမ်းမှတ်ပြီးတော့နောင်ကြည့်လာတဲ့ခါကြတော့ အဲ့ဒါဒီလိုပေါ့တခါတခါမှဘောင်းဒီကိုဟောပြောပြနာပြတာနိုင်ရမယ်နော်ဟုတ်ကဲ့လားအေးနောက်တစ်ခုက
또 보다 비하신에 타도 무게도 소마 다다나도 미야지고 레베 텐데 샤샤 비야메 오케라 나우마 고인리 바바가 지라루 제한 보리 제한 우젠 정타이 소비로 자로지 피라데 칸자로 에라 또 보다 다다나도 이 소마고 너 대한 사베브리야 대한 짬바타데 아타임베 또 어묘 또 바다 또 다다나도 고 แม่กวยแม่เป่าแม่เป็ดซี้อ่ะเนาะมาปุ๊ดเลยชาโรจีอนิเนี่ยอุฏฐัจฉะเตะตะพ้วนปะมาหอกล่ะอุฏฐัจฉะเตะตะพ้วนปะมาเนาะเอไดตันไหนเด็กก็ไปก็นี่พี่တော့อะล่ะโลกอยู่ตาตนาอยู่2ภะอยู่เตะบ่ยามเตะบ่နိုင်เด็กชินตามณีลองนี่พี่อ่ะหอกล่ะเออะล่ะไปก็เนาะแกวุจะวุจะ ဝေယဝေစားလေလုံလို့ဆက်တက်တက်လိုက်ပါအေးအေးအေးကွင်းသွားစားရကြပြီနော်မာသူကြီးကတော်လိုက်တာနော်ဟုတ်တယ်ဟုတ်တယ်ဟုတ်ပါဘူးအဲ့ဒီတော့ဆုံးနိုင်တာပေါ့လားဆင်းနေလေးနာကိုကိုမင်းဒီမှာနော်ခဏနေဟုတ်တယ်မှာကွင်းကတော့ဆိုခွန်ကြီးတို့ဆရာကောင်းတပည့်ပန်းကောင်းပန်ဆိုတဲ့တိုင်ကွင်းလေးကအကြောင်းဝေယဝေစားလေတာဝန်ကြီးတယ်စာပေလက်တော်ရမှန်ပါဘူးအဲမိဘတွေနဲ့တာလီတော်တော်လေးသူ့ကို ဒါဒီကမာရီလေထောက်ပံ့ပါအဲဒီကမာရီလေရရွာလေတာဝန်ရှိတယ်เนาะမှန်ပါဗျာခွန်ကြီးတို့ကလေခွန်ကြီးတို့ဆရာတွေရဲ့ဆရာအင်္ဂါရနဲ့စာပေတင်မယ်ဒွန်တင်ဆုံးပါမယ်เนาะမှန်ပါဗျာအဲဒီကမာရီတို့ကလေဒီကမာရီတို့ရဲ့တာဝန်ဟုတ်လားမှန်ပါဗျာအဲအဲ့ဒီလိုဆရာတဲ့ကလည်းတွဲပြီးပြုစုမှเนาะပြုထောင်မှအဲဒီကွင်လေးကဘာဖြစ်မှာလို့အဲရှေ့ချောင်းဝင်လန်းလေးမပေါ်ဗျာเนาะအဲဘုန်းကြီးတို
Thank you.
Yeah.